อารมณ์เหมือนแบบว่า UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်အပြောင်းအရွှေ့တွေတဲ့မှာအမြဲတမ်းမယူနိုင်တာကဖို့ဖို့ပါဖို့ဖို့ဖို့ပါကထွက်မယ်မထွက်ဘူးထွက်မယ်မထွက်ဘူးနဲ့တစ်ချိန်လုံးလုံနေနေအခုလောလောဆယ်မှာဖို့ပါကဘာပြောထားလဲဆိုတော့ Manchester United ပါသူဆက်နေမယ်ဒါပေမဲ့ຢာတိဆက်နေမယ်ဆိုတော့ຢာတိအစပွဲစဉ်တွေကိုဆက်သွားမယ်ကိုထွက်အကြောင်းကိုလုံးဝမပြောဘူးဒါပေမဲ့ August လကုန်မှသူ့ရဲ့အနာဂတ်ကိုဆုံးဖြတ်မယ်ဆိုတော့ United အနေနဲ့ဖိုးဖိုးပါရဲ့စာချုပ်တွေတကယ်ကိုစိတ်ပူလျက်ရှိတယ်28နှစ်ရွယ်ရှိတဲ့ပြင်သစ်ကွင်းလက်ကစားမကိုအခုလောလောဆယ်မှာသူ့ကိုလိုချင်တဲ့ကလပ်ထဲမှာဒါ CDA က Juventus နဲ့ဒီ PSG နဲ့အပြိုင်ဖြစ်နေတဲ့ Mino Raiola ကတော့နှစ်ဖက်စလုံးကိုကလန်ထားတယ်သူ့အတွက်ဘယ်သူကပိုအကျိုးမြတ်ရှိမလဲဘယ်အသင်းကသူ့ကိုပူပေးနိုင်လဲသူ့အတွက် agent ကဘယ်လောက်ရမလဲဆိုတဲ့ပုံမူတည်ပြီးသူရောင်းချမယ်ဒီမှာဖော့ပါကစာချုပ်တစ်နှစ်ပဲကျန်တော့တယ် United ကို2016ခုနှစ်မှာပြောင်းလာခဲ့တဲ့အချိန်လက်ရှိအချိန်ဒီ Grealish ရဲ့စံချိန်မချိုးခင်ဒီ89သန်းနဲ့ Britain လောကရဲ့ဝင်ဝေးဒါဒီပြောင်းရွှေ့ခြင်းအမြင့်ဆုံးကစားမအဖြစ်ရှိခဲ့တယ်ဒီနေရာမှာဖော့ပါကဒါ Manchester United ကို2016ကနေ16အထိကစားခဲ့တဲ့ Juventus နဲ့သူ့ရဲ့ဒါစိတ်ဝင်စားတဲ့ PSG အသင်းနှစ်သင်းကိုသူပြောင်းချင်တယ်။ဒါပေမဲ့လည်းဒါ United နဲ့သူ့ကြားမှာလည်းအခုချိန်ထိပြဿနာတွေရှိနေတုံးပဲ။ဆိုရှာကသူ့ကိုတက်တန်းတိုးချင်တယ်။ Manchester United ကလည်းတက်တန်းတိုးချင်တယ်။ဒါပေမဲ့ Pogba ဘက်ကအခုလောလောဆယ်အထိစောင့်နေစေစစ်တဲ့အခြေအနေကိုကြည့်တယ်။ယာတီဆာမှာသူတို့ဘယ်လိုပုံစံနဲ့သွားမှာလဲ။Rafael Varane, Jadon Sancho ရဲ့အခြေအနေကဘလို့လဲ။ကလပ်သင်းရဲ့အခြေအနေဘလို့ရှိမလဲ။ဘာလို့လဲဆိုတော့အခုလက်ရှိမှာဥရောပဘောလုံးဖွဲ့ချုပ်ဥရောပဘောလုံးလီပြိုင်ပွဲတွေနဲ့အတူ Premier League ကအပြောင်းရွှေ့ဈေးကွက်ကို August လကုန်မှာပိတ်မှာ။ပြီးခဲ့တဲ့ရာသီကြောင်တုန်းကအင်္ဂလိပ် Premier League ကတကယ်ကိုသူတို့ကဘယ်လိုပြောမလဲ။နည်းနည်းလေးမှကွန့်လိုက်ရမှာ Premier League ကအရင်တုန်းကဥရောပရဲ့အပြောင်းရွှေ့ဈေးကွက်အတိုင်းပဲစတယ်ပိတ်တဲ့အခါ August လကုန်စတင်ပါတရက်နှစ်ရက်မှာပိတ်နေကြအဲ့ဒါကိုဒါပြီးခဲ့တဲ့2နှစ်လောက်ကစပြီးတော့အင်္ဂလိပ်ကလပ်တွေကဥရောပလီးပြိုင်ပွဲတွေလို့တူပဲဒါပြိုင်ပွဲစပြီးဆိုတော့ねဈေးကွက်ပိတ်တဲ့နယ်ဆိုပြီးတော့အကုန်လုံးကဝိုင်းဝန်းတောင်းဆိုတဲ့အခါမှာရှယ်ယာရှင်ဘုံအဖွဲ့တွေအားလုံးမဲပေးပြီးတဲ့အခါမှာဒါဈေးကွက်ကိုဒါပရီးမီးယားလီးစတာနဲ့ပိတ်ရမယ်ဆိုပြီးသဘောတူလိုက်တယ်တကယ်တမ်းပရီးမီးယားလီးစပြီးတဲ့အချိန်ဈေးကွက်ပိတ်ပြီးတော့ပရီးမီးယားလီးပွဲတွေတော့ကံပါတယ်ဒါပေမဲ့ဥရောပတစ်တိုက်လုံးမှာရှိတဲ့ဈေးကွက်တွေအားလုံးကဖွင့်နေတဲ့အခါ August လကုန်ထိသူတို့အသေးနေရဲ့ကစားမားတွေအထူးသဖြင့် Premier League club တွေရဲ့ကစားမားတွေအားလုံးကိုခေါ်ယူနိုင်နေဆိုတဲ့အချက်ကအင်္ဂလိပ် Premier League ကိုအသင်းကို pressure ဖြစ်စေတယ်အသင်းတွေတော်တော်များများကသူတို့ကစားမားတွေကဒါအာယုံစူးစိုက်မှုမရှိတာတို့ Europa club တွေကတစ်ချိန်လုံးခေါ်ခြင်းနဲ့ခေါ်ခြင်းနဲ့ခေါ်ခြင်းနဲ့လောက်တဲ့အခါမှာ Premier League ကတော်တော်လေးတိုင်ပတ်တယ်အဲ့ effect ကိုသူတို့ဘက်ကတော်တော်လေးကိုအလူးလဲခံလိုက်ရတယ်သူတို့ကစားမားတွေကိုဒါ Europa ထိတန်း club တွေကလာခံတဲ့အခါမှာကစားမားတွေထွက်သွားမှလားအရင်လိုစိုးရိမ်ပူပန်မှုတွေရှိတယ်သူတို့ကတော့ဝယ်လို့မရတာသူတို့ကစားမားတွေထွက်သွားရင်ထွက်သွားလို့ရတယ်ဆိုတော့သူတို့ကိုယ်တိုင်ချမှတ်ထားတဲ့စီကံလုံးဝမတူညီတဲ့စီကံကိုပြောင်းလိုက်တဲ့တကြောင်သူတို့ကိုယ်တိုင်ဆုံးဖြတ်တယ်။ Okay ငါတို့ပုံမှန်တိုင်းစီကံပြန်သွားမယ်ပုံမှန်တိုင်းအရင်လိုဈေးကွက်အပိတ်ဖွင့်ကိုတူတူပဲလုပ်မယ်လို့ပြန်ဆုံးဖြတ်တော့ပြီးခဲ့တဲ့ရာသီမှာသူတို့တွေမဲပေးဆုံးဖြတ်ကြပြီးတော့ဩခရဒီရှယ်ယာရှင်တွေပြန်ပြီးမဲပေးကြတယ်။အဲ့မဲပေးတဲ့အခါကျတော့မှပုံမှန်တိုင်းဈေးကွက်ဖွင့်တဲ့အချိန်ရောဈေးကွက်ပိတ်တဲ့အချိန်ကဥရောပတစ်ဆိုင်လုံးတူတူဖြစ်ကိုပြန်ပြောင်းလိုက်တယ်။တော့ဒီနေရာမှာဖော့ပါကသူရဲ့ပုံမှန်တိုင်းဈေးကွက်ဆိုရင်သူဟာဒါအပြောင်းရွှေ့ဈေးကွက်မပိတ်ခင်သူရဲ့အနာဂတ်ကိုဆုံးဖြတ်ရမှာဒါပေမဲ့လေပရီးမီးယားလိပွဲစဉ်တွေစတဲ့73ရက်နေ့ဆိုတာကလဝက်လောက်ကြံသေးတော့အပြောင်းရွှေ့ဈေးကွက်ပိတ်မဲ့ August လကုန်ထိသူ့မှာနောက်ထပ်15ရက်ကျော်လောက်သူစဉ်းစားခွင့်ရှိတယ်သူကိုယ်တိုင် PSG ကိုပြောင်းဖို့လုပ်မှာလား Juventus ကိုပြောင်းဖို့လုပ်မှာလား United နဲ့ပဲတက်တန်းတိုးမှာလား Manchester United ကလို့သူ့ကိုစီးယုံနိုင်မလားဆိုတဲ့အကြောင်းတွေကိုသူ့ဘက်က15ရက်တိတိထပ်စဉ်းစားမယ်ဆိုတော့ဖော့ပါဘက်ကရှင်းတယ်ကျွန်တော်အပြောင်းရွှေ့အကြောင်းတွေမပြောဘူး Manchester United နဲ့ရာသီသစ်ကိုစမယ်ဒါပေမဲ့ August လကုန်မှာသူ့ရဲ့အနာဂတ်ကိုတိတိကျကျဆုံးဖြတ်သွားမယ်ဒီလိုမျိုး message ပေးထားတယ်ဆိုတော့ social နဲ့ Manchester United ကတကယ်လို့ August လကုန်မှာပြောင်းမယ်ဆိုရင်သူတို့ဘက်က replacement လုပ်မယ်ကစားမဟာသူတို့ဘက်ကရှာဖို့အရန်ခတ်သွားပြီဆိုတော့ဒါကြောင့် United နဲ့ social ကဒါဖော့ပါရဲ့အနာဂတ်ကိုခက်မြန်မြန်တိကျတယ်ဖော့ပါမထွက်ဘူးဆိုရင်အကြောင်းမဟုတ်ဘူးထွက်မယ်လို့ပြောတဲ့အခါအခုချိန်ထွက်တယ်ဆိုရင်သူတို့ဘက်က replacement ကစားမကိုကမန်းကောက်ရှာပြီးတော့အစားထိုးလို့ရပေမဲ့တကယ်လို့အပြောင်းရွှေ့ဈေးကွက်ပိတ်ခံပြီးလောက်ကြမှာကျွန်တော်ထွက်ပါမယ်လို့ပြောတဲ့အခါမှာသူတို့မှရှာဖို့ခတ်သွားမယ်အဲ့ဒီအချိန်မှာမလိုလားအပင်နဲ့ဈေးကြီးမိသွားတာဒီအထူးသဖြင့် Harry Maguire ကိုသူတို့တန်း80ပေးခဲ့တာကတကယ်ကိုခက်နဲ့အရန်လိုချင်တဲ့အခါမှာဈေးကြီးမိသွားသလိုမျိုးမဖြစ်ချင်ဘူးဒါကြောင့် United ဘက်က clearly message ပေးထားတာကဖော့ပါတက်တန်းတိုးမှလားဆက်နေမှလားတိတိကျကျပြောပါဖော့ပါကဟုတ်ကဲ့ကျွန်တော်ပြောမယ်ကျွန်တော်အခု Premier League ပွဲတွေကိုကစားမယ်ရာသီဒီ August လကုန်မှာကျွန်တော်စဒီဈေးကွက်မပိတ်ခင်မှာကျွန်တော်ရဲ့အနာဂတ်ကိုတီးတီးကျကျဆုံးဖြတ်မယ်ဆိုတော့ United ကအခုချိန်အထိကိုတီးကြတဲ့အသေးတာမတီးသေးဘူးဒါပေမဲ့ Pogba ကို PSG နဲ့တစ်ဖက်က
ဒီ Juventus ကအသေးတန်လိုက်နေတယ်အေဂျင့်ကတော့သူ့အတွက်မျိုးမျိုးမြဲမြဲကြံမဲ့အသင်းကိုကြည့်နေတယ် United ကသူ့ကိုများများပေးပြီးတော့အသင်းမှာဆက်ထိန်းထားဖို့တက်တန်းတိုးမယ်ဆိုရင်တော့မီနိုရီယိုလာကအိတ်ထဲထည့်ပြီးပေါ့ပါကိုဆက်နေခိုင်းမယ်ဒါလက်ရှိနေထားဖို့ဖို့ဖို့ပါရဲ့အကြောင်းနဲ့ဒါစိတ်ဝင်စားစရာပေါ့ပရိသတ်တွေနေနေလေကျွန်တော်တို့ UK match day အပြင် Champion UK ရဲ့ Facebook နဲ့ YouTube channel ကိုလည်း subscribe လုပ်ပေးကြပါလို့ပြောနေတဲ့အားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်